မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်ရနိုင်ရဲ့ဧပြီလ29ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါရယ်။ BNI Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲအထိလိုင်းတူ20မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါရယ်။ကျွန်မအမီလာဒီနေ့သတင်းတွေတင်မှာတော့မြန်မာနိုင်ငံအပေါ်ပိတ်ဆို့အရေးယူထားမှုကိုနောက်ထပ်တစ်နှစ်သက်တမ်းထပ်တိုးလိုက်တယ်လို့ EU ကထုတ်ပြန်ကြေညာလိုက်ပါတယ်။ဂရနီပြည်ဖားဆောင်မြို့နယ်ပေါ်မှာကျန်းရှိနေသေးတဲ့စစ်ကောင်စီရဲ့တပ်ရင်းစခန်းတွေကိုမသိမ်းယူနိုင်သေးပဲဒီကနေ့အချိန်ထိတိုက်ခိုက်နေရဆဲဖြစ်ပါတယ်။သတင်းလွှာတွေတင်မှာတော့ရခိုင်ပြည်အမ်းမြို့နယ်တဲကစစ်ကောင်စီရဲ့ဗျူဟာကုန်းတစ်ခုကိုအာရခတ်တော် AA ကသိမ်းပိုက်လိုက်ပြီးနောက်ဆက်တွဲဗားရီဖြစ်နေပါတယ်လေ။အပူချိန်ပြင်းထန်လို့နဲ့အတွက်မွန်ပြည်နယ်ကမွေးမြူရေးလုပ်ငန်းတွေမှာဘလို့အကျိုးဆက်တွေကြုံတွေ့နေရပါတယ်လဲဆိုတာနဲ့ခရနီပြည်မှာစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်ဆယ်ရက်အတွင်းဘလို့ထိခိုက်မှုတွေကြုံနေရတယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပြီးသွားမှာပါမြန်မာနိုင်ငံပေါ်ပိတ်ဆို့အရေးယူမှုတွေကိုနောက်ထပ်တစ်နှစ်သက်တမ်းတိုးလိုက်တယ်လို့ EU ကထုတ်ပြန်ကြေညာလိုက်ပါတယ်။မြန်မာနိုင်ငံချင်းနေတိုးတက်လာမှုမရှိခြင်းတွေကြောင်းဥရောပသမဂ္ဂ EU ကမြန်မာနိုင်ငံပေါ်ပိတ်ဆို့အရေးယူဆောင်ရွက်မှုတွေကို2025ခုနှစ်ဧပြီလ30ရက်နေ့အထိနောက်ထပ်တစ်နှစ်သက်တမ်းတိုးခဲ့တယ်လို့ EU ကကြေညာချက်ထုတ်ပြန်ခဲ့တာပါ။ EU ကချမှတ်ထားတဲ့လက်ရှိကျင့်သုံးနေတဲ့ကန့်သတ်အရေးယူမှုမှာမြန်မာကောင်းဆောင်အပါအဝင်စုစုပေါင်းလူ103ဦးနဲ့အဖွဲ့အစည်း21ဖွဲ့ရဲ့ပိုင်ဆိုင်မှုတွေကိုခိတဆိုင်ငံထားခြင်းနဲ့ရန်ပုံငွေတွမဟုတ်ငွေကြေးနဲ့စီးပွားရေးရင်းမြစ်တွေပံ့ပိုးပေးခြင်းအပြင်စည်ရင်သွင်းခံရတဲ့ပုံကိုယ်တွေ EU ကိုခရီးသွားလာခွင့်ပိတ်ပင်တာတွေပါဝင်ပါတယ် EU ဟာ2021ခုနှစ်ဖေဖော်ဝါရီလမြန်မာအာဏာသိမ်းမှုမှာပါဝင်တဲ့တာဝန်ရှိသူတွေကိုလည်းပိတ်ဆို့အရေးယူထားခဲ့တာဖြစ်ပါတယ်ကရနီဘီဖာဆောင်မျိုးပေါ်မှာကျန်နေသေးတဲ့စစ်ကောင်စီရဲ့ခလာရ134-135စခန်းတွေကိုအပီးသက်မသိမ်းယူနိုင်သေးပဲဒီကနေ့အချိန်ထိတိုက်ခိုက်နေရဆဲဖြစ်တယ်လို့တော်လိုင်းရေးတပ်ဖွဲ့တွေကပြောပါရီတိုက်ပွဲစတင်လိုက်တဲ့ဖေဖော်ဝါရီလကုန်ကနေဒီကနေ့အချိန်ထိနှစ်ဖက်အပြန်အလှန်ပစ်ခတ်မှုနေ့စဉ်နဲ့အများရှိနေတယ်လို့ကရနီအမျိုးသားမြတ်ကာကွယ်ရေးတပ် KNDF ကဆိုပါရီဖာဆောင်မျိုးကိုစစ်ကူလာတဲ့စစ်ကောင်စီတပ်သား109ယောက်ကိုတော့ပါပုရွာမှာတော်လိုင်းရေးတပ်ဖွဲ့ရီကဧပြီလ17ရက်နေ့ကဂျားဖြတ်တိုက်ခိုက်ခဲ့ပြီးစစ်ကောင်စီရဲ့ဗျူဟာမှုစစ်ကြောင်းမှုအပါအဝင်တပ်သား56ယောက်ကိုတော်လိုင်းရေးတပ်ဖွဲ့တွေကအရှင်ဖမ်းဆီးထားခဲ့ကြပါတယ်။လက်ရှိမှာဖားဆောင်မြို့နယ်တော်လိုင်းရေးတပ်ဖွဲ့တွေသိမ်းပိုက်နိုင်ခဲ့တဲ့စစ်ကောင်စီရဲ့စခန်းပေါင်း9ခုရှိတယ်လို့ကရနီအမျိုးသားမြတ်ကာကွယ်ရေးတပ် KNDF ကမတ်လ23ရက်နေ့မှာထုတ်ပြန်ပါတယ်။ဒေသထဲမှာတော့စစ်ကောင်စီရဲ့ခံတပ်အနေနဲ့ခလာရ134-135စခန်းနှစ်ခုကျန်းရှိနေသေးတယ်လို့တော်လိုင်းရေးတပ်ဖွဲ့တွေကဆိုကြပါတယ်ကရင်ပြည်နယ်ကော့ကရိတ်မြို့နယ်ကော့ပိန်းနယ်မြေရဲစခန်းကိုစစ်ကောင်စီတပ်ကဧပြီလ25ရက်နေ့ကတိုက်ရင်အားအလုံးကြီးနဲ့ပြန်လည်ဝင်ရောက်ထိန်းချုပ်ပြီးအမျိုးသမီးတအူးကိုပစ်တပ်ပြီးတော့ဒေသခံပြည်သူအများအပြားကိုလည်းဖမ်းဆီးနှိပ်စက်နေတယ်လို့ဒေသခံတွေကပြောပါတယ်ကော့ပိန်းနယ်မြေရဲစခန်းမှာလက်ရှိစစ်ကောင်စီတပ်ကပြန်လည်အခြေချတပ်ဆွဲနေထိုင်ပြီးခြေရွာထဲတွေ့ရှိသည့်ဒေသခံပြည်သူတွေကိုဖမ်းဆီးနှိပ်စက်တဲ့ပြည်နေပစ္စည်းတွေကိုလည်းဖမ်းဆီးခိုးယူတာတွေလုပ်ခဲ့တယ်လို့ဆိုပါတယ်အွန်လိုင်းပေါ်ပြန့်နှံ့လာတဲ့ရုပ်သံဖိုင်ရအမျိုးသားအချို့ကိုစစ်ကောင်စီတပ်ကဖမ်းဆီးခေါ်ဆောင်သွားတယ်လို့စစ်ကောင်စီတပ်ဖွဲ့ဝင်တွေကဆိုင်ငယ်တချို့တို့ကိုလည်းယူဆောင်သွားတာတွေတွေ့ရပါတယ်ကော့ပိန်းနယ်မြေရဲစခန်းကိုပြန်လည်ရယူနိုင်ဖို့အတွက်စစ်ကောင်စီတပ်ကအင်အား100ကျော်နဲ့ရေကြောင်းလေကြောင်းတို့တိုက်ခိုက်တဲ့အပြင်တန်ချက်ကကားနဲ့စစ်ကြောင်းထိုးတာတွေလည်းရှိတဲ့အတွက်ဒေါ်လာရေးပူးပေါင်းတပ်ဖွဲ့ဖက်ကပြန်လည်ဆုတ်ခွာလိုက်ရတာဖြစ်ပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။
တာအိုမြစ်ကြီးနားလမ်းပိုင်းစွန်ဘရာဘုံမြို့ပတ်ဝန်းကျင်မှာဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်လမ်းမိုင်းပိတ်ထားရတာနှစ်လနီးပါးကြာမြင့်လာတာဖြစ်လို့ဆက်သုံးစီပြက်လက်ပြီးကုန်စည်နှုံးတွေတက်လာနေတယ်လို့ဒေသခံတွေကပြောပါတယ်။ပူတာအိုမြို့မှာအခုဆိုရင်ဆက်သုံးစီတကာလန်ကို7,000အထိမြင့်တက်လာပြီးမြို့ပေါ်မှာဆိုင်ကယ်ကားတွေတွာလာမှုမရှိသလောက်ဖြစ်နေပြီလို့ဒေသခံတွေကပြောကြပါတယ်။ဒါအပြင်အခြေခံစားသောက်ကုန်တွေဖြစ်တဲ့တက်ဦးကလည်းသုံးလုံးကို7,500ကျက်သွန်နေတပိတ်တာကိုတော့7,300ကျက်သွန်ဖြူတပိတ်တာကို7,400ဒေသဆန်တအိတ်ကိုတော့13,800အထိမြင့်တက်နေတယ်လို့ဆိုကြပါတယ်စွန်ဘရာဘုံမြို့ကစစ်ကောင်စီရဲ့ဗျူဟာကုန်းကိုမတ်လအတွင်းမှာကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ကချင်ဒေသကာကွယ်ရေးတပ် KNDF တို့ကတိုက်ခိုက်ခဲ့တဲ့တိုက်ပွဲတွေကြောင့်လမ်းပိုင်းကဒီနေ့ချိန်ထိပိတ်ထားရတာဖြစ်ပါတယ်ကချင်ပြည်နယ်ဖားကမြို့နယ်ဆက်စင်းကျေးရွာခြေဆိုင်စစ်ကောင်စီနဲ့ SNA ပူးပေါင်းတပ်စခန်းသိမ်းတိုက်ပွဲမှာအင်ဂျင်23လုံးထပ်မံမီးရှို့ဖျက်ဆီးခံလိုက်ရတယ်လို့ဖားကန် KPDF ကပြောပါတယ်ဆက်စင်းရွာဦးထိပ်ရှိစစ်ကောင်စီခမရ116တပ်ကို KIA ပူးပေါင်းတပ်ဖွဲ့တွေကဒုတိယကြိမ်တိုက်ခိုက်သိမ်းပိုက်မှုဖြစ်စဉ်မှာပျက်စီးသွားတာလို့ဆိုပါတယ် KIA ပူးပေါင်းတပ်ဖွဲ့တွေဆက်စင်းရဲစခန်းနဲ့စစ်တပ်စခန်းကုန်းတွေကိုဧပြီလ10ရက်နေ့ကစတင်ထိုးစစ်ဆင်ပြီးဧပြီလ23ရက်နေ့မှာသိမ်းပိုက်ဖြစ်ပါတယ်ဆယ်စင်းကျေးရွာမှာလက်ရှိနေမည်ရှင်လင်းရဲတွေဆောင်ရွက်နေဆဲဖြစ်ပြီးဆယ်စင်းကျေးရွာမှာလက်ရှိနေမည်ရှင်လင်းရဲတွေဆောင်ရွက်နေဆဲဖြစ်ပြီးစစ်ကောင်စီတပ်ဖွဲ့ဘက်ကလည်းစစ်ကြောင်းပြန်လည်ထိုးလာနိုင်လို့ဒေသခံတွေကိုနေထိုင်ခွင့်မပြုသေးဘူးလို့ဖားကန့် KPDF ကပြောပါတယ်ပြီးခဲ့တဲ့2022ခုနှစ်ပြီးခဲ့တဲ့2022ခုနှစ်ဩဂုတ်လတုန်းကဆယ်စင်းကျေးရွာမှာတိုက်ပွဲဖြစ်ပွားခဲ့တုန်းကအင်ချေ690ကျော်ကိုစစ်ကောင်စီတပ်ကမြင်းရှို့ဖျက်ဆီးခဲ့တယ်လို့အမျိုးသားညွန့်ရဲ့အစိုးရ NUG လူခွင့်ရေးဆိုင်ရာဝန်ကြီးကထုတ်ပြန်ထားပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်အခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါအနောက်ပိုင်းတိုင်းစစ်ဌာနချုပ်အခြေဆက်ရာရခိုင်ပြည်အမျိုးနယ်တွေကစစ်ကောင်စီတပ်ရဲ့ဗျူဟာကုန်းတစ်ခုကိုအရခတ်တပ်တော် AA ကသိမ်းပိုက်လိုက်ပါတယ်အဲ့ဒီနောက်မှာတော့စခန်းကထွက်ပြေးလာကြတဲ့စစ်ကောင်စီတပ်သားတွေကို AA ကလိုက်လံရှင်းလင်းနေတဲ့အတွက်တိုက်ပွဲတွေဆက်ဖြစ်နေပါတယ်အသေးစိတ်ကိုတော့နရင်ဂျရာအေးမြက်ခိုင်ကသတင်းပေးပို့ထားပါတယ်ကစုကိုင်းတော်ဟင်းတောင်ဗျူဟာကုန်းမှာစစ်ကောင်စီအင်အား600လောက်ရှိပြီးတော့အမ်မြူအခြေဆိုင်အနောက်ပိုင်းတိုင်းစစ်ဌာနရှုပ်ကိုဗျူဟာမြောက်ကောက်ကွေးထားတဲ့အခိုင်အမာတိဆောက်ထားတဲ့ဗျူဟာတစ်ခုလည်းဖြစ်ပါတယ်။အဲ့ဒီဗျူဟာကုန်းကိုစစ်ကောင်စီကလေကြောင်းကနေအင်အား3ခုခန့်ကောက်ကွေးနေတဲ့ကြားကအရခတ်တတော် AA ကပြီးခဲ့တဲ့ဧပြီလ25ရက်နေ့ကတည်းကသိမ်းပိုက်ထားပြီးစစ်ရှုံးမီကစင်ကလေးယာထွက်ပြေးနေကြတဲ့စစ်ကောင်စီတပ်သားတွေနဲ့တိုက်ပွဲတွေဆက်လက်ဖြစ်ပွားနေတယ်လို့ AA နဲ့နေဆက်တဲ့အမျိုးသားတယောက်ကနရင်စရာသတင်းဌာနကိုပြောပါရယ်။ AA သတင်းရင်းမြစ်ရဲ့ပြောဆိုချက်ကိုတော့နရင်စရာသတင်းဌာနရဲ့ဝိုင်းတော်သားတယောက်ကအသံအစားထုတ်ဖတ်ပြပေးထားပါရယ်။တောင်ကုန်းမော်ကိုတော့တပ်တော်ကအပိုင်ရထားပါပြီ။တောင်ဦးချေမှာတပ်တော်ကစစ်ကောင်စီတိုက်သားတွေကိုဝိုင်းထားတာဖြစ်တဲ့အတွက်စစ်သားတွေကတောင်ပေါ်ကဆင်းပြေးထွက်ပြေးကြတဲ့အခါမှာထိတိတိုက်ပွဲတွေခင်ဗျားတို့ရှိနေတော့မှာစခန်းကနေစွန့်ခွာထွက်ပြေးသွားကြတဲ့စစ်ကောင်စီတပ်သားတွေနဲ့တောင်ချီရင်မှာရှိတဲ့ကစူကိုင်း၊ဆွေရှောင်း၊အုံတိုင်းရှောင်းနဲ့ဆင်အုံတိုင်းကျေးရွာအနီးအနားတဝိုင်းမှာမနေ့ကဧပြီလ26ရက်နေ့အထိတိုက်ပွဲတွေပြင်းပြင်းထန်ထန်ဖြစ်ပွားနေတယ်လို့ဒေသခံအမျိုးသမီးတစ်ယောက်ကလည်းပြောဆိုပါရယ်အမျိုးနေမှာဒီရက်ပိုင်းအတွင်းစစ်ကောင်စီကလေကြောင်းကနေတဆင့်လက်နက်ခင်းရန်တွေနဲ့စစ်အင်အားဖြစ်တင်မှုတွေပူပြီးလှုံ့ဆော်လာနေတယ်လို့ရခိုင်တော် AA ကလည်းအနောက်ပိုင်းတိုင်းစစ်ဌာနရှုပ်ကိုဝိုင်းရံပိတ်ဆို့ထားပြီးနေညမပြတ်လက်နက်ကြီးတွေဒရုန်းတွေနဲ့ပစ်ခတ်တိုက်ခိုက်နေတယ်လို့သိရပါတယ်။အန်ကစုကိုင်းတော်ဟင်းတောင်ဗျူဟာကုန်းကိုအရခတ်တော် AA သိမ်းပိုက်လိုက်ပြီးဖြစ်တယ်လို့ဒေသခံတွေကပြောဆိုကြပေမဲ့ AA ဘက်ကတစုံတရာသတင်းထုတ်ပြန်တာမျိုးမရှိသေးတဲ့အတွက်အတည်ပြုနိုင်တာမျိုးတော့မရှိသေးပါဘူးရှင်။မွန်ပြည်နယ်မှာတခြားတိုင်းနယ်ပြည်နယ်နီးတူအပူချိန်ပြင်းထန်နေတာကြောင့်မွေးမြူရေးကြက်နယ်ဝက်တွေသေဆုံးမှုမြင့်တက်လာနေပြီးလုပ်ငန်းအများစုဟာအရှုံးပေါ်နေကြတယ်လို့မွေးမြူရေးလုပ်ငန်းရှင်တွေကတန်လွင်တိုင်းကိုပြောပါတယ်အသေးစိတ်ကိုတော့အေမီဇန်ကစူးစီးထားပါတယ်မွေးမြူရေးကြက်နယ်ဝက်တွေဟာလက်ရှိဖြစ်ပေါ်နေတဲ့အဲနီညိုရာသီဥတုကြောင့်အပူချိန်တအားပြင်းထန်နေတဲ့အတွက်ဦးနောက်သေးကြောပြက်ပြီးသေဆုံးတာတွေရှိသလိုရေလုံလောက်အောင်မပေးနိုင်တာကြောင့်လဲတည်ဆုံးမှုတွေရှိနေတာပါတစ်ဖက်မှာတော့မွေးမြူရေးကျက်နဲ့ဝက်တွေအတွက်လိုအပ်တဲ့စေဝါစင်းနှုံးတွေအဆမတန်မြင့်တက်နေတာကြောင့်လဲအရင်လိုလိုအပ်တဲ့စေဝါတွေကို
မတိုက်ကျွေးနိုင်တဲ့အတွက်လည်းတည်ဆုံမှုမြင့်တက်လာတာဖြစ်တယ်လို့သိရပါတယ်ဒီလူကတော့ဟုတ်တော့လေဒီချိန်ကတော့သူတို့မင်းကြီးရတော်တော်လေးရိုက်ခတ်တာလေးရှိတယ်ဗောကြံမွေတာဝတ်မွေတာအပူတန်ကြောင်းဆက်တယ်ဆိုရင်တကောင်မင်းများလေးဟိုဗောပြက်စီရရှိတယ်တချို့ဆိုရင်နှစ်ဆယ်ရာခိုင်နှောင်းလောင်းတိပြက်စီရရှိတယ်သူကယောဂဆိုတာတဲ့လေဒီအပူတန်ကိုသိနေမှာတော့ဖိစတော့အုံအောင်တွေးရောပြက်ပြီးတော့သိတာများတယ်ဒီကလည်းမကောင်းဘူးလို့မွေးတမားလည်းကတောင်လေးနေတော့ပါဘူးဒါအပြင်ဆက်လက်ပြီးအပူချိန်ပြင်းထန်နေပါကမွေးမြူရေးလုပ်ငန်းတွေမှာကြက်နဲ့ဝက်သေဆုံးမှုတွေထပ်မံမြင့်တက်လာနိုင်သလိုစနစ်တကျဆေးဝါးမတိုက်ကျွေးပါကလည်းဆုံးရှုံးမှုတွေကြီးမားလာနိုင်တယ်လို့ဆိုပါတယ်မွေးမြူရေးလုပ်ငန်းရှင်တူကလည်းရာသီဥတုပူချိန်ကြောင့်ကြက်တွေနေ့တိုင်းနီးပါးသေဆုံးမှုရှိနေပြီးစီစဉ်လုံးလည်းကြီးမြင့်နေသလိုသေဆုံးကြက်တွေကလည်းဈေးမရတာကြောင့်လုပ်ငန်းတွေအများကြီးရှော့ချထားရတယ်လို့ပြောပါတယ်ဒါလည်းဖေးတိုက်ရတယ်။ဖေးရတိုက်ရတယ်။ဖေးရတယ်အခုအေးအကောင်တစ်ထောင်ကျော်တိုက်ဖို့ဆိုတဲ့လေးကို၄000လောက်ပေါ့ဘူး။ဆန်ကဖို့ဖို့ကလည်းပြီးတယ်မလားဘူးအဲ့လိုမျိုးလေးပေါ့။ရောင်းလို့ရှိနေအခုတထောင်ကိုသူတို့ဘယ်လောက်ပြီးလဲ။၁000၁000အလောက်1500လောက်ပြီးလို့ဘလုံးကဒီစစ်သားပေါင်းပြီးလို့လုပ်ငန်းအများကြီးဆော့လာတယ်။ပြုံနေတော့လည်းဒါမှမဟုတ်ဒီတော့ဟာအများကြီးပါလာတယ်။အများကြီးဆော့လိုက်။မွေးမြူရေးလုပ်ငန်းတွေဟာသွေးအားစုဖြစ်တဲ့အစာနဲ့ဆေးဝါးဈေးနှုန်းကြီးမြင့်နေတာပြင်တေဆုံးမှုတွေများလာတာကြောင့်အရင်လိုအသစ်တွေထက်ထက်ပြီးမွေးမြူနိုင်ခြင်းမရှိတော့ဘဲရှုံးပေါ်နေတဲ့အတွက်လုပ်ငန်းရနှထားရမယ့်အခြေအနေဖြစ်နေတယ်လို့သိရပါတယ်။ဒါ့အပြင်ဆီအာနာသိမ်းပြီးနောက်သွေးအားစုတွေဖြစ်တဲ့အစာနဲ့ဆေးဝါးစင်းနှုန်းနှစ်ဆကျော်မြင့်တက်နေတာ၊သဲယူပို့ဆောင်ရေးစရိတ်ပုံပုံကုန်ကျနေတာအပြင်အတွေ့အကြုံကုန်ကျစရိတ်တွေကြီးမြင့်နေတာကြောင့်လည်းမွေးမြူရေးလုပ်ငန်းအများစုရနှားလာရပါတယ်။စစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုကြောင့်ဂရနီပြည်မှာ6ရက်အတွင်းပြည်သူ6ယောက်သေဆုံးခဲ့ပြီးအများအပြားထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဂရနီလူအခွင့်အရေးအဖွဲ့ဂရနီ Human Rights Group ကတာဝန်ရှိသူကပြောပါရယ်။သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုပီတာတင်ဆက်ပေးပါမယ်ရှင်။ဂရနီပြည်လွယ်ကော်မြို့နယ်အတွင်းနဲ့ရှန်ဂရနီနယ်ဆက်ဖဲခုံမြို့နယ်တွေမှာလေကြောင်းတိုက်ခိုက်မှုတွေလှုပ်ခဲ့တာပါ။လွယ်ကော်ကကုန်းတာရွာကိုဧပြီလ20ရက်နေ့မနေ့ပိုင်းနဲ့ရှန်ဂရနီနယ်ဆက်ဖဲခုံမြို့နယ်အတွင်းရှိလေရင်ပီကင်းရွာကိုဧပြီလ17ရက်နေ့မှာပေါင်900မုံတွေနဲ့တိုက်ခိုက်ခဲ့တာကြောင့်ကလင်းငယ်တွေအပါအဝင်အရက်သားပြည်သူတွေတေချေထိခိုက်ဒဏ်ရာရရှိခဲ့ကြပါတယ်။ဒီလေကြောင်းတိုက်ခိုက်မှုနှစ်ခုထဲကလင်းငယ်လေးယောက်အပါအဝင်အရက်သားပြည်သူ9ယောက်တေဆုံးခဲ့ပြီးအယောက်30လောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။နေလုံးရီ30ထက်မနည်းလည်းပျက်စီးသွားတယ်လို့ Greeny လူခွင့်ရေးဖွဲ့ KNHRG ပူးတွဲတည်ထောင်သူဥပညာကပြောပါတယ်။ခြားတစ်ခုကတော့ဟိုစစ်ကောင်စီကတော့ကျွန်တော်တို့ဒီစစ်ရဆုံးမှုတွေကိုအရင်တော့ကျွလွန်တို့လို့အခုလည်းစက်တိုက်ဆေဘရမှာကျွလွန်နေရလဲအရင်ရှင်းနေတိတာတော့နော်ဒါနောက်တစ်ခုကလည်းကျွန်တော်ခေါ်တာကလူရောမျိုးနဲ့စုပေါ်မှာကျွလွန်တဲ့ရဆုံးမှုတစ်ခုလည်းဖြစ်နေပြန်တယ်စစ်ကောင်စီကအရင်ကလည်းအပြစ်မဲ့ပြည်သူတွေနေထိုင်တဲ့တိုက်ပွဲရှိတဲ့နေရာတွေပေါ်လေကြောင်းအုံပြပြီးတိုက်ခိုက်မှုပြုလုပ်လို့ရှိပြီးဒါဟာစစ်ရဆုံးမှုအပြင်လူမျိုးတုံးတက်ဖြတ်မှုကိုကျွလွန်နေချေဖြစ်တယ်လို့ဥပညာကပြောပါတယ်အဖေလည်းဆိုတော့ဒီဟာကဒီစီရံစုမကြည့်မဆိုတက်ပွဲလည်းမရှိဘူးအလင်းလည်းမရှိတဲ့နေရာအတက်ပွဲဖြစ်ချင်းမရှိတဲ့နေရာတက်ပွဲဖြစ်တဲ့ကြောင်တော့မှကျွန်တော်တို့လူထုပြမကိုရှောင်ပြီးတော့မှအာတိုက်ခိုက်ရမယ်ဆိုတာဟောရဟိုဒါစီရဥတွေမှာလည်းပြောထားပြီးတာဖြစ်တော့ဗောနော်ကျွန်တော်တို့တပ်ပိုင်းဆိုင်ရာလိုက်လက်နယ်မှာလည်းကြည့်ဖို့မှလည်းဒါရှိထားပြီးတာပဲအစစ်ကောင်စီကပြည်သူတွေကိုထိခိုက်တိုက်ဆုံးစေချင်တဲ့အပြင်လူနေမှုဘဝတွေပျက်စီးစေချင်တဲ့ရည်ရွယ်ချက်နဲ့အခုလိုလှုပ်ရတာဖြစ်ပြီးဒီလောက်ရဟာလူသားမျိုးနွယ်စုပေါ်ကျူးလွန်တဲ့ရာဇဝမှုဖြစ်တယ်လို့ဆက်ပြောပါရယ်။အကြောင်းမို့ဒီဟာကဒါကဆီရဇမှုမြောက်တဲ့ကျွန်တော်လူကျွန်တော်အကြရပေါ်မှာဘုံချတက်ခတ်ချင်းဖြစ်တယ်။နောက်ဘုံချတက်ခတ်တဲ့ဘုံချတက်ခတ်တဲ့ချင်းကလည်းခဏပြောလူထုတွေကျွန်တော်တို့ဦးအိမ်မှာ easy အိမ်နားနေတဲ့အချိန်မှာပဲယူပြီးတော့တက်ခတ်ရဲဆိုတော့ကျွန်တော်ဒါကတီစီလိုရဲပျက်စီးလေးစီလိုရဲဆိုတော့စစ်ဆန္ဒရှိတယ်။အဲ့ဒီအတွက်ကြောင့်မို့အဲ့ဒီလောက်ရကဒါလူသားမျိုးနွယ်စုအပေါ်မှာကျူးလွန်တော့အလို့ရတခုလို့ကျွန်တော်တို့ပြောလို့ရတော့ဗောနော်လူတွေကိုကိုယ့်ရဲ့နေရာဒေတာမှမနေရအောင်အခြားတင်နေရာကိုတွန်းပို့တယ်ဗောနော်အဲ့ဒီမျိုးဖြစ်တဲ့တော့ကြောင့်မို့လူတွေရဲ့စားဝတ်နေရည်တွေပျက်စီးတယ်လူမှုစုပေါ်တွေပျက်စီးတယ်ယူရတလေတွေအကျင့်သုံးလို့မရအောင်ဟိုလှုပ်လှုပ်ရတော့ဗောနော်ဂရနီပြည်နယ်ထဲမှာတင်းမကပဲမြန်မာနိုင်ငံတဝန်းကျူးလွန်နေတဲ့စစ်ကောင်စီတပ်ရဲ့အကြမ်းဖက်မှုတွေကိုချက်ချင်းရပ်တန့်ပေးနိုင်ဖို့ခုလသမဂ္ဂနဲ့အာဆီယံကိုတောင်းဆိုတယ်လို့လည်း KNHRG တာဝန်ရှိသူကပြောပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ
ခုနှစ်နာရီခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။